ဟုတ်ပဲလောက်ကုန်လို့ရှိရင်သာသုဒ္ဓရဲ့ပတ်စံလေးပဲသွားလာတာလေးအကုန်လဲလိုက်မယ်နော်ဖေဖေကျမကြီးကူစားပြီးနေကောင်းအောင်နော်ဟုတ်တော့ဘာမှစိတ်ကူပါနဲ့ဖေဆင်းရဲတောင်ပြေဝခံစားကြရတဲ့ကောင်ဘယ်လောကတော့မဆိုသားဟေးရင်သာရပါတယ်ဖေဆင်းရဲတောင်ပြေဝခံစားကြရတဲ့ကောင်ဘယ်လောကတော့မဆိုသားဟေးရင်သာရပါတယ်ဖေဟာဒီမှာဘာလုပ်နေကြတာတော့ဆရာဒီနေ့ဆရာမွေးနေလေဆရာဟုတ်တယ်လေဆရာဆရာမွေးနေတယ်နော်အာဟုတ်တယ်ကွာဆရာမွေးနေတော့ဆရာလုပ်တယ်များနာနေမေ့နေတာအာဆရာတော့မွေးနေလဲဆောင်ဆရာကဲဒါတွေမလို့ပါဘူးတပည့်တို့ရဆရာမွေးနေကိုပြောချင်ပါသေးတယ်နော်ဆရာကဲဒါတွေမလို့ဘူးသိလားဆရာရဲ့မွေးနေကိုမင်းတို့ဒီလိုမျိုးအတိမတ်ပြုတ်ပေးတော့ဆရာကျင်နေတယ်ဆရာဟုတ်တယ်ဆရာကိုမွေးနေလဲဆောင်ပေးလားဟုတ်သားပဲမင်းကလည်းဘာလဲမင်းတို့လို့မွေးနေဆောင်ပေးနေတာပေါ့ကွာဆရာเนี่ยเรามีดาวตะคู่มาปอวอล่ะเจ้าตัวบุญวิสาไม่ใช่แล้ววินลูเนี่ยแม้ญิจုံเนี่ยก็เนี่ยหลุเสียมวยนี่มาแล้วก็ไม่เนี่ยอยู่เสียถ้าอย่างเที่ยวเจ้าเลิกฉีบิ้วกระโดดไปอ่ะดิเสียဆရာတို့ဒီလက်ဆောင်တွေမလိုပါဘူးမင်းတို့ဆရာဘောတိတက်တာပဲဝမ်းသာပီတိဖြစ်နေပါဘူးဆရာတခုပြောမယ်နော်ပြည့်နေရဖို့ရေထက်ပြင်ရှန်ကြရုံနဲ့ရှိမှာပေါ့မပြည့်တဲ့ဦးရောရေထက်မှပါဒီရဲ့ရေဦးကအသုံးဝင်မယ်အများပြည်သူတောက်တော့နိုင်အခုခေတ်လူတွေတော်တော်များများမပြည့်တဲ့ဦးဘယ်တော့မှရေမဖြည့်ချင်ကြဘူးပြည့်နေတဲ့ဦးကရေဖြည့်ချင်ကြတာအဲ့တော့ပြည့်နေတဲ့ဦးရောရေထက်ပြည့်မှတော့အလကားပဲပေါ့အဲ့တော့မပြည့်တဲ့ဦးတွေကိုပဲမင်းတို့ရေပြည့်လိုက်ကြပေါ့ကွာရော့ဒီနိုင်နဲ့ဒီပတ်စံမင်းမယူထားလိုက်ရော့မင်းဖုံပြောတာငါပုံကြားပြီးပါမင်းကအလှရှာနေတဲ့သူမှမဟုတ်တာဘဝနာနေတဲ့သူမင်းကအလှရှာနေတဲ့သူဘဝနာနေတဲ့အဲ့ဒါတော့ငါကောင်းကောင်းဖွဲ့တတ်တယ်